ဆိုတမျိုးလုံးကားတွေရက်တန့်သွားတော့မှာကောင်းတာပေါ့ညလုံးအေးသွားတာပေါ့ဒါပေမဲ့မျက်နှာမလိုက်ကြည့်လို့ပြောတာမျက်နှာမလိုက်ကြည့်ပုံမှန်ဝန်ထမ်းတွေအသုံးပြုနေတဲ့ဆိုင်ကယ်တွေကားတွေဝက်တောက်မှန်နေကြပုံမှန်အကုန်လုံးဖမ်းမိတန်ရေးဂျုံမဲ့တူတော့သူတို့ဟာတွေပဲအကုန်လုံးကျူလိုက်မျက်နှာမလိုက်ကြည့်အကုန်လုံးဓာတ်နုလို့မော်တော်ဆိုင်ကယ်နဲ့မော်တော်ယာဉ်နှစ်မျိုးလုံးကိုထိထိရောက်ရောက်အေးအေးယူဖမ်းဆီးသွားမယ်လို့ကြေညာပြီးတဲ့နောက်မှာပြည်သူတွေကလိုင်စင်မဲ့ဆိုင်ကယ်ကားတွေကိုအနံမလားမအနှံမဲ့အိမ်လာပြီးစစ်ဆေးတဲ့ခါကျမှတွေ့ခဲ့ရင်ပြစ်မှုပိုကြီးနိုင်တာဟုတ်ပါထည့်သွင်းကြေညာသွားပါတယ်သူတို့တွေစပြီးတော့ဒီတရားဝင်အမိန့်ထုတ်ပြန်တဲ့ဒီဆိုင်ကယ်တွေဝတ်တောက်ဆိုင်ကယ်တွေဝတ်တောက်ကားတွေစပြီးတော့ဒီဖမ်းနေဆိုတဲ့တရက်နေ့စပြီးတော့ဗောနော်သူတို့ဖမ်းတာဆိုလို့ရှိရင်အခုဆိုလို့ရှိရင်10ရက်နေ့မြောက်ဖြစ်သွားပြီဗောနော်သူတို့ပြောပုံရဆိုလို့ရှိရင်သူတို့ထုတ်ပြန်ချက်နောက်ထပ်တစ်ခုကဒီတရားမဝင်တဲ့ဆိုင်ကယ်တွေကားတွေကိုသူတို့6ရက်နေ့အထိဒါသူတို့ရှိကိုလာပြီးတော့အဲ့လိုသူတို့ပြောထားဗောနော်တကယ်လို့ကိုကဒီဝတ်တောက်ဆိုင်ကယ်တွေကားရှိလို့သွားမအပ်ဘူးမအပ်ဖဲနဲ့အိမ်နိုင်ရောက်လာဖမ်းလို့တွေ့လို့ရှိရင်ပြစ်မှုပိုကြီးတယ်လို့သူကထည့်ပြီးတော့ပြောထားရပါတော့အခုနောက်ပိုင်းထပ်ပြီးတော့ကြားရတာတွေကကြတော့သူတို့ကဒီဆိုင်ကယ်ဖမ်းမိလို့ရှိရင်လူပါတခါတည်းဖမ်းတယ်ပေါ့နော်လူရောထောင်3လလောက်ချတယ်လို့ပြောတဲ့ကြားတယ်ပတ်စံလဲပြီးမပြီးမရဘူးပေါ့နော်အဲ့လိုမျိုးတွေထပ်ပြီးတော့ကြားပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီအခြေခံလူတန်းစားတွေခရီးသွားတဲ့လာတဲ့ခါကျရင်ဒီဝတ်တောက်မော်တော်ဆိုင်ကယ်တွေနဲ့သွားလာတဲ့ခါကျရင်ပဲဖြစ်ဖြစ်ဒီကားဝတ်တောက်တွေနဲ့သွားလာတဲ့ခါကျရင်ပဲဖြစ်ဖြစ်ပေါ့နော်အသွားလာလေးတွေဆင်ကျင်ပြီးတော့သွားလာကြပါလို့ထပ်ပြီးတော့သတိပေးချင်ပါတယ်နောက်ပြီးတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လဲ online ပေါ်မှာသတင်းလေးတွေနဲ့ကြရက်ထနေတဲ့အကြောင်းအရာလေးတွေကိုကျွန်တော် reaction အနေနဲ့ပြန်လည်ပြီးတော့အတူတူကြည့်ပြီးတော့ပြသပေးချင်ပါတယ်ကဲကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်ဗျာနော်တတိပေးနှိုးဆော်နေရကိုတွေ့ရပါတယ်မော်တော်ဆိုင်ကယ်နဲ့မော်တော်ယာဉ်နှစ်မျိုးလုံးကိုထိထိရောက်ရောက်အေးအေးယူဖမ်းဆီးသွားမယ်လို့ကြေညာပြီးတဲ့နောက်မှာပြည်သူတွေကလိုင်စင်မဲ့ဆိုင်ကယ်ကားတွေကိုအနံမလားမအနှံမဲ့အိမ်လာပြီးစစ်ဆေးတဲ့ခါကျမှတွေ့ခဲ့ရင်ပြစ်မှုပိုကြီးနိုင်တာဟုတ်ပါထည့်သွင်းကြေညာသွားပါတယ်လိုင်စင်မဲ့ကားတွေပေါ်တဲ့ကရင်ပြည်နယ်ကိုတော့ဖမ်းတော့မီဆိုခဲ့ရကျန်တဲ့တိုင်းဒေသတွေကတော့အရေးအတွက်နဲလို့မသိတော့ပါဘူးငါအဟိုလူကြီးကိုပိုင်တာဆိုတဲ့သူတွေအတွက်လဲပိုင်တဲ့စက်ကောင်စီကအရာရှိတော်လည်းကောဌာနဆိုင်ရာကအရာရှိတော်လည်းကောလာရောက်ဖြည့်ရှင်းရမည်ဖြစ်တယ်လို့ဌာနဆိုင်ရာကလူတွေအနေနဲ့လဲဝင်ရောက်ပတ်သက်လို့မရကြောင်းဝင်ရောက်ပတ်သက်ပါကလဲလက်ရှိရနေတဲ့ယာရုအခွင့်အထူးတွေနဲ့လဲနိုင်ရင်လို့ဆိုသည့်သဘောနဲ့ကြော်ညာစာအမိန့်စာကိုထုတ်လိုက်တာပါဥပဒေမှာပြဋ္ဌာန်းထားတဲ့ပုံမှန်85ကာကြီးမှာလိုင်စင်မဲ့ကားမောင်းရင်3နှစ်ထက်မပိုတဲ့ထောင်ဒဏ်နဲ့ငွေဒဏ်2ရက်လုံးကိုချမှတ်နိုင်သည်ဆိုပြီးပြဋ္ဌာန်းထားပါတယ်။အဲ့ဒီပြစ်မှုကျူးလွန်သူကိုရဲရေးယူပိုင်ခွင့်ရှိတဲ့ပုံမှန်အဖြစ်သတ်မှတ်ထားတာပါ။သဘောကတော့ဝတ်တောက်ကားမောင်းမိတာနဲ့ရဲကဖမ်းပြီးချက်ချင်းအချုပ်ထဲကိုထည့်ထားနိုင်ုံမကပဲအကန့်အသတ်မဲ့ငွေဒဏ်ချမှတ်နိုင်တဲ့ပုံမှန်နဲ့တရားစွဲခံရနိုင်တယ်ဆိုတာဟုတ်ပါပဲ။နေရာနှံပြားမှာတုံးနေတဲ့ဝတ်တောက်ကားတွေဒီဥပဒေနဲ့တကယ်ပဲရေးယူနိုင်မလားဆိုတာကတော့တန်တရားဖြစ်စရာပါ။တစ်ဖက်မှာလည်းပြင်းထန်တဲ့ဥပဒေကိုပြဋ္ဌာန်းထားရမယ်။ခြားတစ်ဖက်မှာတော့ဥပဒေနဲ့အညီအရေးမြူနိုင်မှုဆိုရင်ဒါဟာတချို့သောဝတ်တောက်ကားတွေတုံးတဲ့ပြည်သူတွေအပေါ်မှာရဲတပ်ဖွဲ့ကငွေညှစ်တဲ့အနိုင်ကျင့်တဲ့နေရာမှာအသုံးပြုတဲ့ဥပဒေဖြစ်သွားနိုင်လို့ပါပဲ။လိုင်နေမဲ့ကားများနဲ့လိုင်နေမဲ့ဆိုင်ငယ်များများပြားလာခြင်းကြောင့်ရေမပုံနေခြင်းကိုပြတ်ပွက်ခြင်းနိုင်ငံတော်ထံအခွန်သွင်းရပြတ်ပွက်ခြင်းများဖြစ်ပေါ်ပြီးလူကြီးများဖြစ်ပေါ်ခြင်းအကြမ်းဖက်လုပ်ရများဟာအားပေးကူညီရာရောက်ခြင်းနိုင်ငံတော်၏တရားဥပဒေစိုးမိုးရေးကဏ္ဍများတွင်မလိုလားအပ်သောအနှောက်အယှက်များဖြစ်ပေါ်နေပါသည်ထို့ကြောင့်ရှင်ပါဆိုင်သူများသည်မိမိတို့လက်ဝယ်ရှိလိုင်နေမဲ့ကားများနှင့်လိုင်နေမဲ့ဆိုင်ငယ်များကို6ရက်6လ2025ခုနှစ်တောက်ကြနေ့ညနေ6နာရီနောက်ဆုံးထား၍သက်ဆိုင်ရာအပိုင်ရဲစခန်းများတွင်အနံပေးကြရန်အသိပေးအပ်ပါသည်သတ်မှတ်ထားသောရက်ထက်နောက်ကျအနံမှာကအရေးယူဆောင်ရွက်မှုများပြုလုပ်သွားမည်ဖြစ်သည့်အပြင်ဥပဒေနှင့်အညီအရေးယူခံရမည်ဖြစ်ကြောင်းအသိပေးလို့ဆိုအပ်ပါသည်